အားလုံးပဲမင်္ဂလာပါရှင် Up to date channel ကနေကြိုဆိုပါရစေ။ဒီနေ့မှာတော့စပင်အတွက်တိကောင်းတဲ့အကြောင်းအရာလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒီအကြောင်းအရာကိုမပြောခင်မှာအရှင်ဦးဆုံး Up to date channel ကို like and subscribe လုပ်ပေးစေချင်ပါတယ်။ခေါင်းလောင်းပုံလေးကိုနှိပ်ပြီးတော့ all ကိုရွှေ့ပေးဖို့လည်းမမေ့ပါနဲ့နော်။ရှည်အေးနဲ့ခေါင်းလျှော်တာဟာစံသားကိုပို့ပြီးတော့မန်းနဲ့စေပါသလား။ကဲသင်ရောဘယ်လိုထင်ပါသလဲ။အပြန်ရောက်တဲ့အခါမှာခေါင်းလျှော်ရတဲ့အလုပ်ကအခုလိုမျိုးကိုဗစ်ကာလမှာတော့နေဆတူဝကိစ္စတစ်ခုလိုဖြစ်နေပါပြီ။အရင်ကဆိုရင်ခေါင်းကိုနေတိုင်းလျှော်နေတဲ့အတွက်နေတိုင်းဆူတဲ့အမေကလည်းအခုကျတော့ဘာမှပြောတော့မှမဟုတ်ဘူးဆိုတာလည်းသိချပါတယ်။ဒါပေမဲ့ဒီလိုမျိုးကြီးစောင်းတွင်းအေးကာလမှာရေခဲကြီးလိုမျိုးရေအေးနဲ့ဒီလိုစပင်နက်ချင်တဲ့အကြောင်းအရာလေးတစ်ခုကြောင့်ခေါင်းလျှော်ရဲဆိုတာပေါ့နော်။ဒါမှားယွင်းတဲ့အချက်တစ်ချက်လို့ပြောလို့ရပါတယ်။စပင်နက်ဖို့အတွက်ခေါင်းလျှော်တဲ့အခါမှာရေအေးနဲ့လျှော်ရမယ်ဆိုတာကတော့လုံးဝလွဲနေတဲ့ကိစ္စတစ်ခုပါ။အဲ့တော့စီလိန်းထားတဲ့ဆန်သားဆိုရင်တော့တေချာပေါက်ရေချက်သိမ်းနွေးလေးနဲ့လျှော်ပေးတာအကောင်းဆုံးပါပဲဒါဆိုရင်တင်ကျန်းမာရေးအတွက်ကိုရောနောက်ပြီးတော့စပင်အတွက်ကိုရောကောင်းမွန်စေတဲ့လုပ်ရတစ်ခုပါဒါမဲ့တေချာတာကတော့ရေခဲရည်နဲ့ခေါင်းလျှော်တာလုံးဝမှားယွင်းနေတဲ့အယူဆပါပဲစပင်အဖျားတွေကိုပုံမှန်ညှက်ပေးတာကတကယ်ပဲစပင်အရှင်မြန်စေသလားကတိမေကွန်းကတော့ဒါချောအမျိုးသမီးတွေပေါ့နော်အမြဲတမ်းခေါင်းထဲမှာတွေးကြတဲ့မေကွန်းတစ်ခုပါပဲအရင်ကဆိုရင်လည်းပေါ့နော်ဒါကိုယ်စိတ်ထဲမှာတွေးရစပင်ရှည်ဖို့အတွက်အဖျားလေးတွေတီးပေးလို့ရှိရင်ရှည်ရလို့ကြားဖို့ရပေါ့အဲ့တော့ဒီမေကွန်းလေးကမှန်ဆိုတော့မှန်ပါတယ်စပင်အဖျားတွေကိုနှစ်ခွဖြစ်နေရတော့ပြတ်နေရတော့ပေါ့နော်အဲ့လိုမကောင်းတဲ့ဆန်သားလေးတွေစပင်ထိတ်ကအဖျားလေးတွေကိုညှက်ပေးလိုက်မယ်ဆိုရင်ဒါဟာအသင့်စပင်ရဲ့တန်ဆွမ်းမှုကိုအထောက်ပံ့ပေးနိုင်တဲ့အချက်တစ်ချက်ဖြစ်ပါတယ်နောက်တစ်ချက်ကစပင်ကလည်းနေလောင်နိုင်တယ်ဆိုတာဟုတ်ပါသလားဒီမေးခွန်းကတော့ဟုတ်ပါတယ်ကို့အသားရှည်လိုပါပဲဆန်နွယ်လေးတွေကလည်းနေလောင်တာများတယ်ဆိုရင်တဖြည်းဖြည်းနဲ့ဝဲချလာမှာဖြစ်ပါတယ်ဒါကြောင့်မို့လို့နေပူရဲသွားမယ်ဆိုရင်ထီတို့အုတ်ထုတ်တို့လိုမျိုးအကာအကွယ်လေးတွေဆောင်းသွားတင်ပါတယ်အကောင်းဆုံးက UVA UVB စတဲ့ခေါင်းလင်းစီကိုတိကျရှာသုံးတင်ပါတယ်အမျိုးသားတွေအတွက်ကတော့တိတ်ပြဿနာမရှိပေမဲ့ပြိုမေတို့အတွက်ကတော့ခေါင်းစီများထွက်တက်တဲ့သူဆိုရင်တော့ခေါင်းလင်းစီတွေ hair coat တွေအဲ့လိုမျိုးလိမ့်ထားမယ်ဆိုရင်ပေါ့နော်စပင်တော့နည်းနည်းတော့စီကက်ကက်ဖြစ်နေမယ်ဒါမဲ့အများအားဖြင့်ထွက်တဲ့သူဆိုရင်တော့ကိုယ်ဆန်သားနဲ့ကိုက်တဲ့အစီပေါ့နော်ကိုယ်ဆန်သားနဲ့ကိုက်နေတဲ့ hair coat တို့ကိုရှာပြီးတော့လိမ့်ပေးတင်ပါတယ်ရေကူးရများရင်စပင်အယောင်ပြောင်းလာရဆိုတာမှန်လားဒီချက်ကတော့ဒါရေထဲမှာပိုးတက်ဖို့အတွက်ဒီ chlorine နဲ့အများပြားသုံးရတယ်။ရေကူးကန်တိုင်းမှာ chlorine နဲ့ပေါ့နော်ပိုးတက်စေးအနေနဲ့သုံးရတယ်။အဲ့တော့ဒီဓာတုဖြစ်စီဖြစ်တဲ့အတွက်ကြောင့်မလို့စပင်ကိုအယောင်ပြောင်းစေလားဆိုရင်တော့ဟုတ်ပါတယ်စပင်ကိုအယောင်ပြောင်းစေပါတယ်။ဒါကြောင့်မလို့ရေကူးရဲဆိုလို့ရှိရင်ရေကူးတဲ့ဒီ swimmer တွေကရေကူးတဲ့ခေါင်းစွပ်နဲ့စပင်ကိုတေးချသိမ်းပြီးတော့ကူးတက်ပါတယ်။ဒါဆိုရင်တော့ကိုကစပင်ဆေးဆိုးထားတဲ့သူဆိုရင်ဆေးအယောင်ပြောင်းခြင်းကိုကာကွယ်ပြီးသားဖြစ်တယ်လို့အကယ်၍စပင်မဆိုးထားဆိုရင်လည်းရေကူးတဲ့အခါမှာကြပေါ့နော် chlorineနဲ့ထိတွေ့ရများရင်စပင်သားကျန်းလာရင်လည်းဖြစ်နိုင်တဲ့အတွက်အခုလိုမျိုးဒါခေါင်းပေါ့နော်ရေကူးတဲ့ခေါင်းစွပ်နဲ့တိတ်ချဆွတ်ထားမယ်ဆိုလို့ရှိရင်ဆန္ဒကျန်းတာတွေကိုလည်းကာကွယ်တားဆီးပေးနိုင်မှာဖြစ်ပါတယ်အဲ့တော့အရေးကြီးတဲ့အချက်ကတော့ရေကူးပြီးပြီဆိုရင်ခေါင်းကိုကိုကလျှော်နေကြခေါင်းလျှော်ရင်းနဲ့ပုံမှန်တိတ်ချလေးလျှော်ပေးဖို့လိုပါတယ်ရှောက်သီးအရှိကရောစပင်အရောင်ပြောင်းစေနိုင်လားချို့တွေကတော့ဒီလျှောက်သီးတွေကစပင်ရောင်ပြောင်းစေနိုင်တယ်လို့ထင်တယ်ဒါပေမဲ့လည်းဒါဟာတကယ်တမ်းကျတော့ပေါ့နော်သူ့တမျိုးရဲ့အကြောင်းတော့မဟုတ်ပါဘူးစပင်ရောင်ပြောင်းစေတဲ့အချက်ကအခုနတင်ပြခဲ့သလိုနေထိတာရေထိတာနဲ့ခေါင်းလျှော်ရည်တွေကြောင့်ပေါ့နော်စတဲ့အချက်တွေကြောင့်ပဲစပင်ရောင်ပြောင်းစေတာဖြစ်ပါတယ်ဗနီဂါကစံသားကိုပြောင်းလဲစေတာဟုတ်ပါသလားဟုတ်ပါတယ်ဗနီဂါကဒီစပင်အတွက်အားဖြည့်တဲ့အိမ်တွင်းကြီးတော်တော်များများမှာပေါ့နော်သုံးတဲ့တော်တော်များများမှာဆိုရင်ဗနီဂါပါဝင်ပါတယ်ဒါပေမဲ့သူ့ကိုတော့သူကအချိုးစားမှန်လေးသုံးပေးဖို့လိုအပ်တယ်နောက်ပြီးတော့ကိုယ်ဆန်သားနဲ့ဥယျာဉ်အကြောင်းကိုတေချာသိပြီးမှမှန်ကန်စနစ်တကျသုံးမှန်ဆိုရင်တော့ဆန်သားတောက်ပြောင်နေမကပါဘူးဒါဗနီဂါရဲ့အကျိုးရလဒ်တွေအများကြီးရှိပါတယ်ဥယျာဉ်ပြပေါက်ထတာအထိတော့သူကကာကွယ်ပေးနိုင်တဲ့အထိစွမ်းနဲ့အိမ်ရင်းဆေးတစ်ခုပဲဖြစ်ပါတယ်ဘီယာနဲ့စပင်ပေါင်းတင်ပါသလားဒါတော့တော်တော်လေးကိုပေါ့နော်ဒီ21ရာစုမှာအရန်ခက်စားလာတဲ့နီလန်တစ်ခုလို့ပြောလို့ရမှာပေါ့နော်အဲ့တော့ဘီယာမှာပါဝင်တဲ့ဓာတ်တွေကလည်းစံသားပြောင်းလဲစေဖို့ထောက်ကူပြုလာမင်းတကယ်ကိုပဲအံ့ဩပနန်းပေါ့နော်အထောက်ကူပြုနေအောင်တွေ့ရမှာပါကဲလူအောင်မှဘီယာမဟုတ်ဘူးနော်စပင်အောင်ပါဘီယာတိုက်လိုက်ကြပါတော့စပင်နှစ်ခွဖြစ်တာကိုကုနိုင်တယ်အဲ့ဒါဟုတ်လားစပင်နှစ်ခွဖြစ်တာကိုကုနိုင်တဲ့နီလန်ကတော့ညှက်ပစ်လိုက်တာကုတာပါပဲဘာလို့လဲဆိုတော့လိုစပင်နှစ်ခွဖြစ်လာပြီဆိုလို့ရှိရင်ဒီအဖျားတွေကိုညှက်ချပစ်တဲ့နီးကတနည်းရဲတော့ဖြည့်ရှင်းနေပါပဲအဲ့ထက်ထိရောက်တဲ့နီးလည်းမရှိသလိုအဲ့နှစ်ခွဖြစ်တာကိုတခြားနီးနဲ့ဖြည့်ရှင်းလို့လည်းမရပါဘူးเนาะ
အားလုံးပဲဒီလိုဘ ഹു တတရဝယ်အကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက် up to date channel ကို like and subscribe လုပ်ပေးစေချင်ပါတယ်။ခေါင်းလောင်းပုံလေးကိုနှိပ်ပြီးတော့ all ကိုရွှေ့ပေးဖို့မမေ့ပါနဲ့နော်။ဒီကနေ့ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရရှင်။တာယာချမ်းမြေ့လှပတဲ့ဘဝလေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။